에이, 볼루. 네. 양이야 지금 하는 거야. 와 어봐. 네. 왜 말해? ကျွန်တော်မှာလိုက်ပုံမှာတိုင်းပါဘယ်။အေးအကမ်းမှာလာတာကိုမှယူခဲ့နော်။3 ဒီဝဲမှာဘယ်မင်းရိုးတို့ဟုတ်ပါကိုချိုကြည့်ပြီမင်းရိုးတို့ဟုတ်လားဂျာကြီးတက်ဒါရေးနောင်ရေကွာငါထိုးပဲငါတို့နေရောက်တက်မယ်အဲဂျာကြီးမဆုတ်ရေဘယ်ဟုတ်ဝါတော့မှာအဲ့ဒါတို့ကညင်းနေတဲ့ဘုံမင်းရိုးရှိရတယ်ဆိုဘယ်တော့ချမ်းလဲဟမ်ဒီတော့ဂျာကြီးရေတော့ဘယ်တော့ရှမ်းလဲတိုင်းလားဟမ်အဲဒီစောစတာကိုရေတဲ့ဒီဟာအချရတဲ့ဒီရေဆောစတာ ก็ไปดูไปเออยืนอยู่มาดูเลยเนาะจอดรอเนี่ยแหละยืนตรงเนี้ยแหละเดี๋ยวไอ้กะไล่ไปเอ๊ะเดี๋ยวนี่ก็ไล่ไปเดี๋ยวเอาดิต้องมาป้าทําไมอ่ะก็ไม่ใช่เพบาวะ 那白干的，那包五厘，那羊肉的还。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 
那鸡腰我们加油，鸡腰我们加油，多你了，多我们加油了，多米嘛，米有猪肉，猪肉，可以吃啊，朋友啊，哎，猪肉够了，不用问题。哦，可以问了，你问你不会搞那个？可以问了，可以问了。OK， 准备完没有啊？是效果。杨云昌啊，可以。来云南，谁让你悄悄悄悄的？大来台吧，姐。
မပြောတတ်ပါဘူးဗျအဲ့ဒီပွဲတွေကကျွန်တော်တည်တယ်ပွဲတွေမဟုတ်ပါဘူးတို့ရှိတာဘာစပါအဲ့ရလားဟုတ်ပါနော်ကိုလာကောလွေစင်ပါနော်ရွေးမဲ့ရှိမှစင်သွားတာပါနော်ရွေးကနေစင်သွားလို့အဲ့ဒါဆောက်နေရကြီးတည်ကြတဲ့တင်းရွာတယ်တည်လဲွာတယ်ဘောပြောတယ်စစ်ဝမ်းပါပဲအားမကြီးရကြသူကဒီပေါက်ထဲလာတော့မှတစရဲကိုမှပြနေမျိုးလားနောက်နဲ့ဒီသိမယ်ပါပဲကြည့်ပါကြည့်ရပါတယ်ကျိုးပါလားရှင်နေလားဝါစစ်ပါဟုတ်တယ်ဗျာတော့ထိုးလာတယ်ကိုလာဝင်ဆွေးပြစ်တော့ကွာခဏတည်းရပြောက်စပတ်လုံးချူတာတာဘယ်ဟောမားတော့ငါဖက်လာမပြောက်လက်ဖေးလက်ဖေးလက်ဖေးတော့ဟိုရရလက်ဖေးကိုစီးမှာဒီရမှာလေရည်လက်ဖေးလက်ဖေးတော့ဟောင်းပါနော်ချစ်ချစ်ဝယ်စပါဘယ်ကမှာမိုးတွေပါလဲတဲ့ဟုတ်ကဲ့ပါတော့ရေမားလည်းမိုးကြိုးတွေဖြစ်နေပါလေဒီမှာကြည့်လိုက်အောင်ဝနာနဲ့ကုလားဟုတ်ကဲ့အဲ့ဒါကြီးမဆဲမဆဲမတော့ဘူးကြည့်မင်းဝင်ဆဲဟာဘလို့မင်းဝင်ဆဲပါလဲအရှိတော်မတူတော့မလွယ်ဘူးလေဗျာဘလို့မရိုက်ဟုတ်တယ်ဗျဟာဘလို့မရိုက်ရအောင်ဘလို့လွယ်မှာလဲဝေးပါဝယ်စပါဘလို့လွယ်ပြောတာမိုးလေပေါ့ကြည့်နေမင်းဝင်ဆဲဘာလုံးပြီးကောင်းလို့ပြစ်ထွက်လာမှာ။ကောင်းပါလေဗျာ။ဆာဗစ်လုံးပေါက်သွားပြီဗျာ။ဒူးစစ်ပါဗျာ။ဒူးစစ်ပါ။ဟိုနေလိုက်ဆက်ရရေ။ဟုတ်ကဲ့စိတ်တူကြီးခိုးလိုက်။ဟိုရှေ့မတူလို့အဲ့ဒါပုတ်တာ။ရှေ့တူရဲ့မျက်ခွက်တွေပုတ်တာ။အဲ့ဒါပြော။တပြားမင်းလည်းမတူပြရိုက်တာဟုတ်တယ်ဗျာ။မကြီးပါအမကြီးလေအတက်ကခုနကအတက်ငယ်လေးပဲရှိပါသေးတယ်နော်အားလည်းနှစ်ပဲရှိပါသေးတယ်အားလည်းနှစ်ပဲရှိပါသေးတယ်နော်ရုပ်ကလည်းဖြီးတဲ့လုံသားနေတယ်ဂျာကြီးအေးပစ္စည်းတွေရောက်ပြီလားဟုတ်နေဗျာဂျာကြီးအတော့အတက်ကလည်းကမ်းတင်လိုက်တဲ့ဟောကိုလာကောင်လည်းကမ်းမယ်ဆိုတာကြီးပါပဲစောတာကန်တအားကန်တင်တအားရှုံးနေဂျာကြီးပြောနေဂျာကြီးမသိသေးဘူးဂျာကြီးလက်ရှိပေါ်သေးတယ်ဟာကောင်းလားကောင်းမှန်ပါလေဗျာ။ဟဲ့ရေဟုတ်ကောင်းမှန်။ဟုတ်တာကောင်းမှန်။ဆရာလေးအဲ့လိုမလုံးတွေ့လေဗျာ။စစ်တူပါခလိုကမိုက်တယ်ဟုတ်တယ်နော်။ခလိုကတော့ခဲခလိုတွေကြတယ်ဗျာကိုလာကောင်။ဘလူလာလာဘလူလာလာကံမယ်ဆိုတဲ့ကိုလာကောင်မှာ ကျနော်ကန်နေတော့တော့ဝဲလဲကန်နေဒူးစစ်ပါဟာကွာတကယ်ဆာဗစ်လုံးထပ်ပေါက်တယ်ဗျ3စစ်ပါဗျာနော်3စစ်ပါဒီလေးနဲ့ဖော်တီလာရှင်နဲ့ကြားတဲ့ဟိုကကန်နေဗျတော်တော်ကန်နေဇောက်ထိုးကြီးလည်းကန်နေ4စစ်4စစ်ပြောက်တော့ဒါရဲ့ပေးလေးကိုရှင်းပြလိုက်ကြပါဘောနာအဲ့ဘောလုံးကိုလေးနာတက်ချင်းလွဲချော်မှုတွေ့ရတာအဲ့ဒါပွဲမှာပဲဒီကောင်လိုက်လိုက်ရအောင်ပွဲတင်တယ်လို့ပါတွေ့ရတာတင်တယ်လို့ပဲပြည့်တယ်ချောက်ပဲဗျာကြာမကြည့်ဘူးကောင်းတယ်ဒီနေ့ချင်းဘယ်ငါတို့ပုံကဘီကို7ပြည့်တဲ့ပိုင်လာဟုတ်ပါရဲ့ဘုန်းကြီးခြေတလိုင်းလာမြန်ပါဒီတော့ရှောက်ပါ4စစ်ပါကျိုးကျေကျိုးကျေပြောပါဦး။ဟုတ်ကဲ့။ဒါကျိုးသားပွဲနဲ့ပွဲအနည်းကွာ။ဟယ်လို။ဘယ်လိုမှကုလားဝင်ချစ်တဲ့နေလို့နော်။ဟဲ့ဒီနားမကန်နေ။ဒါကတန်နေ။ဟဲ့ငါတော့ချင်းချင်းလေး။ဒါပေါ့လေဥပြောင်းဒီအောင်လောကခိုင်း4စစ်ပါ4ဝေးပါလေဟေးဟုံးပြီလားလေဝေးသွားတယ်ဗျာနော်အကောက်ပေါက်ရည်ရေပေါ်တယ်ကောက်ပေါက်ရည်ကောက်ပေါက်ရည်ဟုတ်ရဲ့တော့တမောင်းတယ်ရုပ်တရည်ဆိုစားယူတယ်ဗျာတဲ့အာအာအာစလိတ်လေးလောက်လို့နေအာပါမစိတ်တယ်ဆက်စလိတ်လို့74ပါယူလာခဲ့ဘူးဗျာငါယူလာခဲ့တယ်အေးဟေးဟေးယူလာခဲ့ယူလာခဲ့တယ်ဝင်ချင်းသွားပါပြီကျွန်တော်အကန်တာလွတ်သွားပါပြီဟေးဆက်ရေးပတ်တာရဟိတ်ပတ်တော့ဘော84ပိုက်မတော့တော့မိမှာမဟုတ်ဘူးလားဘယ်နဲ့ရုံးတာဖြေသွားနေတယ်ဖြေမှာဘယ်နဲ့ပိုက်မထားဘူးလေ
ကတော့ကတော့နော်အတွဲတဲ့အတွဲဆိုရွာနေရတယ်တိုင်မင်းသိမ့်မကောင်းဘူးတော်ရဆရာလေးနဲ့ဖွာတိလာချင်းကြားတဲ့လုံးထပ်ပေါက်သွားပြီဗျာဟုတ်ဟိတ်ပါဗျာ5 8ပါဟုတ်တယ်เอ้ย5บาทแล้วซีโก้ราบาพี่เด้เอ้ย5บาทอ่ะเน็ตออกจังล่ะปะเดปริตบาฮะเลยอะไรโยมๆมาเนาะครับวาดิเนี่ยถั่วกันอ้าวขอล่ะขอเน็ต1000รอบขับไปมั้ยถึงยอดวะ1000รอบมาขับไปเนี่ยวะโหมาเย็นแล้วกูก็เอาไปตอกกันเลยนี่อ่ะตอกจ่ายแล้วไม่ถึง39ขอไปแล้วบัตรแล้วไม่ถั่วป่วยเลยพี่เนี่ยขอไล่တော့ตุ๊กตุ๋มะขอเลยตัวกระซ้ายเนี่ยตัวกระซ้ายเนี่ยมึงเนี่ยอัธิเนี่ยก็เลยกลับมาเลยเนี่ยโหมาดิเนี่ยตะตะเนี่ยนี่มาดูไม่มาดู8 5 5 5โหล่ะไอ้สบายไอ้ว่าไปมาเราไปทําอะไรอ่ะ9 5 5 9 5 5โอ้ဟုတ်တယ်ပါ9 5 5ไอ้ลุงซ่อเนี่ยဟုတ်တယ်တ냐မျိုးဆိုတာပုံကြည့်ရလူလည်းပြေးလေကုန်လို့ဟောโอ้ကိုလာကောအဲ့လိုမျိုးပဲနော်ဟုတ်ပါပါဟုတ်ပါတော့အဲ့လိုလည်းသူအဲ့လိုလုံးနေမကြိုက်ဘူးဟုတ်ပါပါဟုတ်ပါနော်တ냐မျိုးလည်းပါဟုတ်ပါနော်ဟုတ်ပါဟုတ်ပါလည်းအဲ့လိုလုံးမကြိုက်တာဝါရှော့ပိုင်ရှင်3000နဲ့ဖိုက်တာအနူဖိုက်ဒါရဲ့ဟုတ်ပါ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 ตุ้มยูดูกระดาษมีกูว่าบาแลกูละกုံเนี่ยกูละกုံเนี่ยหัวเนี่ยอยู่อ่ะกูละกုံเนี่ยหัวเนี่ยเตียวกูละกระเดโอเคโอเคไอ้เด็กเอาไปเอาไปกูจะไปกูอยู่อ่ะตัว2เด็กอ่ะหัวอ่ะเออตัวอายาบาลุละပြေရအောင်အာနေပြေရအောင်ပြေရအောင်ငါ့ကိုခေါ်ပြောရမလို့ဆွဲတာမဟုတ်ဘူးငါ့ကိုဆွဲရအောင်ဆွဲလို့ရတယ်ကိုယ်ကဘောကံမခံရဘူးငါ့ကစကားနဲ့မပြောနိုင်ဘူးကြည့်ရအောင်ဟုတ်ပြောမှာကြိုက်လို့ငါ့ကလက်ထောက်အောင်လို့လာကြလို့ငါကတော့ချင်းပါပဲလက်မရပါဘူးလက်ဖိုက်ပါပတန်းတော့ချင်းလုံးစမ်းနေပြီနော်မိတော့မှာပါဟုတ်လားငါကရအောင်เฮ้ย5เล็บบาบาย5มิงลาบาเด้อ5เล็บบาเฮ้ยยาโย5เล็บบาฮัลโหล5บาบัดนี้ชื่อเนโตบ่กว่าเนาะเฮ้ยยาโย5เล็บบาเฮ้ยเนี่ยบีเอได้เลยสวยอ่ะว่ะไล่ไปมาจะลาอีกแล้วกูเนี่ยญาติญาติไปแล้วกูจะป้องหน่องมาแล้วตอกได้ตอกได้ไอ้หนูเนี่ยตอกหน่าจ้ะวะตอกได้ไอ้หนูเนี่ยก็ตอกหน่าจ้ะบ่ป้องหน่องเนี่ยป้องหน่องเนี่ยบอสนี่คือแม่จี้ป่ะแต่ว่าชิ้นนึงนี่ไลฟ์แซนนี่อยู่นะเนาะไม่ต้องนี่แค่แค่นั้นเองอ่ะเนาะอ่ะป้องหน่องก็ได้ครับไม่ไปเลยตอกแค่แล้วมีตอกให้อยู่哎我那個姑娘那個姑娘那個有了快點你沒吐啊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 你沒吐ไล่ล้วนเนี่ยโหดเลยป่ะเนาะมันก็จะไปเหมือนกันไล่ล้วนได้ป่ะครับเดี๋ยวจะพูดอ่ะเจ้าเสียอีกอ่ะโหลากูกันแจ็ดเนี่ยก็เนี่ยกูก็เนาะไล่ล้วนเนี่ยเลย5 2ป่ะวันหน้าเนี่ยโกลากองก็ตัดชิ้นเนี่ยก็พยายามพยายามนี่ล่ะไม่ดีหรอกครับလာရဲကုန်တယ်ကုလားကုန်တော့တကယ်နော်လူငယ်လေးတိုင်းပဲကျွန်တော်ကုလားကုန်ရ50နှစ်ရှိပါပြီကွနော် 52 ပါအဖိုးလည်းမပြောနဲ့အရှင်နိုင်တယ်အရှင်အကုန်ခပ်ပြီးတည်ပတ်တယ်ဟောဟုတ်ကဲ့ပါကုတော်လေးလိုက်ရခင်ဗျာ52 ready လေးရပါတယ်မဟုတ်ပါဘူးလေးပါတယ်လို့ပါရပါတယ်
ये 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 ไปเลยเปียไปเลยเปียดิบุรุษตาจาตาจาเนาะตาจาตาจาเอ้าอาจารย์ไม่รู้เลยมวยอะไรเนี่ยที่กับเจ้าแต่คนเลยอ่ากูเอ้ย ไปเข้าตะลงจ่ายไปเสร็จป่วยบาเนี่ยว่าจ่าลงไม่เห็นเนาะแค่มาเนาะเรดี้เฮ้ยป่ะเฮ้ยป่ะไฟเฮ้ยป่ะเฮ้ยป่ะตอนนี้อ่ะกวยปูเนี่ยจะจี้จ้องเลยอาจารย์เลยไม่เหมียวหรอกป่ะเนี่ยโอ้ไปเข้าตะลงจ่ายไปเสร็จป่วยบาเนี่ยว่าจ่าลงไม่เห็นเนาะแค่มาเนาะเรดี้เฮ้ยป่ะเฮ้ยป่ะ เออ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 
超级喜马的。对。你看没对的，没对的，风一样高了。没了，压力过来了，不好的。哎，来。好。好。好。
ကိုလာကအော်ပြီးကြရနော်အော်ကုန်ပြီပြန်နော်ဘာလို့ဘာသာလဲရေပါဗျာ7ဟုတ်ကုန်အဲ့ဒီနေ့နဲ့တနေ့လောက်ကြာတယ်ဟုတ်ပါရဲ့ဗျနော်သိုးကအရင်ကဟာပါတယ်မတ်ဆယ်တော့ပါပြီအေးဟုတ်ပါပါနော်အညာမှာလည်းမောင်းသားပြီးနေပြီဟုတ်ပါရဲ့နော်ဒီမှာဒီမှာလည်းမောင်းနေပါပြီသိုးကမလင်းသေးတာပြန်ပါပေါ့ဟုတ်ကဲ့လားပြောရအောင်ဟုတ်အိတ်ပါဗျဟုတ်ကျူးစင်းပါမေးလိုက်ကျူးစင်းအောင်ပါလားအော်ပတဲ့ချီကိုပိုင်နိုင်ဘူးနော်တောင်းသိန်းချုပ်ကိုပဲရော့ကိုကြီးရော့လို့ပေးပါလားဘာတဲ့စိတ်ကနေလာတယ်လေဟုတ်ဒီလိုစနေတယ်ပတယ်မိပါပြီ哦ပတယ်မိုးမောင်မဆယ်တာဗျာနော်မိုးမောင်ပတယ်ဗျာနော်မိုးမောင်နိုင်ဟုတ်ပါဟယ်လိုညီနေဟယ်လိုဟုတ်ကဲ့ရှင်းလို့ရဒီဖုန်းနံပါတ်ပဲလေးကိုရှင်းလို့ကြပါဟုတ်တယ်ဟုတ်တယ်ကိုဟုတ်တယ်ကိုကိုလောက်အတက်က45ပါဆက်ကနော်ဟောပတန်လုံးမိပါရဲ့ဟုတ်နိုင်ပါဟုတ်နိုင်ပါကိုပတန်လင်းလင်းဆိုမမိဘူးကြကမမြင်မစမ်းနဲ့မှမိရဟုတ်တယ်ကြနော်လစ်ကြီးကိုလောက်ကဟုတ်ပါဗျာဟုတ်ကဲ့ကိုလောက်ကံရไปเลยนะเฮ้ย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 လာဟုတ်ပါဘုံလို့မပါရဲ့နော်ဟိုအထက်ဒူတော်တင်ထူပါအလုပ်ကိုရောက်တယ်ရောက်တယ်ကိုနော်ဟေးအာပညာပါဟာဟာလာပြီဦးဟာပတန်တဘောစကားပြောနော်ဘူးစဲရလောကိုလာကောလိုင်းမတိလို့တဲ့စကားလိုက်ပြောနေကောင်းတယ်နော်ဟုတ်ပါတယ်လည်းလည်းရာခဲ့ရာခဲ့ပါလာဟုတ်ပါဒီကနေရတယ်ဟုတ်ပါရာခဲ့ကျန်တိုင်းရှာတယ်ဟုတ်ဟုတ်ဘူးရောက်ခွာသေးတယ်တို့ဟာမလို့နေငါခေါ်ရင်ဒီရာနဲ့ဒီရာနဲ့ရောင်းကောင်းဒီရာကဟုတ်ပါချိန်တက်တက်ကစားတာဒီရာကြီးကိုဒီမှာကြာပြီမတိတ်လည်းမရဘူးဘာတိတ်လည်းကစားမတိတ်လည်းသူ့ကိုထိုးဝယ်ကြည့်ရအောင်ကိုယ်ကတက40နဲ့ဖွန်ပါဒီရလေးနောက်တစ်ယောက်မေးနည်းနည်းပူများမယ်နောက်တစ်ယောက်ထပ်မေးတမေးနည်းနည်းပူတက်လာမယ်ဟာကိုရဲမိပါပြီဗျာဟာအထက်မှာခေါင်းနေကုတ်ယူရတဲ့ဟာတွေပြစ်ကုန်ပါတယ်ဗျာတူဝါလေကိုအထက်ခေါင်းကုတ်ဝါကြနည်းနည်းတူဝါလေဟုတ်လက်ဖြစ်ပါပြီဗျဝိုင်းရမှာနော်ထောင်လာနေနည်းနည်းလေးကကိုလောင်းကန်လာလဲနည်းနည်းလောပါပြီဖတ်တော်ရပြီအိုးကောင်းတယ်ဗျအာတိတအားလိုက်ထားဗျပွိုင်းလက်ပါမပွိုင်းဝမ်းလားပွိုင်းလက်ပါနော်ပွိုင်းလက်ပါ30ကျော်လား30မဟုတ်30တော်တော်ကျော်ပါပြီဗျနော်ဟိုလား15နဲ့လောက်ပဲကျော်ပါသေးတယ်ကောင်းတယ်ဗျကိုလာကိုကြီးလည်းကောင်းတယ်ဗျအချက်တွေကြိုက်တယ်ကောင်းတဲ့ရိုက်ချက်တွေဟုတ်ပါတယ်ကင်မရာရိုက်ချက်တွေဟာပြောတာကိုလာကိုရိုက်တာပြောတာဆော့ဝဲကြကြပြောတာကောင်းတဲ့ရိုက်ချက်တွေဆိုကျွန်တော်ကင်မရာရိုက်နေတာပြောတာကိုလာကိုရိုက်တာပြောတာဝနာရိုက်တာပြောတာအာပတဲရဲ့ချိန်ဝင်ပက်လက်ဩပတဲစိတ်သူးတော့မယ်ဗျပတဲငူတော့မယ်ဗျဟာမီးတယ်ဗျ
哈过了我叫起来一边哎龙干到龙干烧苦一来来快点来一边咱那么家的干好吗的玩怪吗？东南的怪我呀妈呀好嘛嘞多谢谢小娜姨好嘞不然我嘞好吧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 对不对吗我不知道我不用道我不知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 道我好怪吗那个梦的老公的那个一条线对不对不对那个我不对不对怪好吧就是那个毛毛的一样的吧我要加了来了那个不对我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 不好怪嘛呀！好怪嘛！阿弟罗阿妈，好快干的比赖啦！高个嘛！哎哎哎！高拉，高拉嘞！高个嘛！那我那边要不要来高拉？我那，我这挨着呢。高拉，高拉嘞！谁搞嘞？高高爷爷嘞？好吧嘞？喏。好怪吧，喏，来下不然嘛，搞样标准面了，不然，不然，哇，妈个，不然得得了，搞样不稀罕嘞，不然，好得不然二吧嘞，喏，到时候摆个两个杯，先先弄来煮一碗，是不？啊，不然米饭，米饭，米饭，谁了？喏，不然，哇，爷爷，爷爷，那哦，就是那个，不然搞那个，那那叫啥？那不搞个亏啊，感觉啥？不得搞嘛嘞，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 不得搞不能叫了家里叫嘛我叫他们用的吵架了不能叫了他们用的吵架了你们要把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 你们要好比别了哦就是嘛比别老街的是吧谁们说去吧完了吧不能搞的不能搞了吧老街的是吧不要街的不能买了别了哇我也没骗几句话一遍我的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 我我会说我来说我说别信我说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 
ကင်မရာထဲမှာမလို့မပေါင်းလည်းပဲအပြင်မှာတော်တော်ပေါင်းတယ်နော်ခလိုကတော့ရက်ဆက်တယ်ဗျာအေးမလာဘူးဆိုတော့ပြ။လေမတိလာလေလို့ 1 over ။ကြာရေးတောက်တာတောက်တာ။ကဲဝင်နေ။အေးဘယ်လိုဘလူးကိစ္စကိုကဲဝင်။ဘုဇတော်ကိစ္စကိုဘလူးတက်ကဲ။တက်တော့တက်အောင်။အာပတန်မိုးချိုး။မိုးချိုးရယ်ဆင်ရဲပတန်ပါလား။ဝမ်းပါလား။ပြေးပါ။မိုးချိုးပတန်ရယ်နော်။မိုးချိုးမမပတန်ထုတ်သုံးတာနော်ဒီဘက်မှာဟေး1 2 1 2ပြဲ့လာမှာလေးကဲကဲဘမတော်စီဘမဘမနော်ပြေးတက်မသွားလဲနော်ဆရာလေးကတော့ရောင်းတယ်ဗျတော်စီကိုခေါင်းရောင်းတယ်ဘမဟုတ်တယ်ဗျတော်တော်မောင်နေပါပြီဘူးဘမမောင်လဲတော့လည်းမောင်လာပြီဆရာလေးကတော့ဟာပတန်မီးရောင်းမိုးမောင်ပတန်ပါနော်ပတန်ကိုချက်တဲ့ကွာကဟုတ်ကဲ့ပါအဲ့မူလာဆိုဘယ်တော့တော့ဘယ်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 တမိုးချုပ်တဲ့အချိန်တဲမရပါဘူး။မိပါပြီပတ္တန်ကွာ။အာပတ္တန်ပတ္တန်ပြောတော့လိုက်တယ်။ကျွန်လုပ်ပြမှာကွာ။ဘယ်ပါနဲ့မင်းဆက်ပါ။မင်းတင်ပါ။ကျွန်လုပ်ပြ။ဝတ်တယ်ကြဲတော့လို့မရတော့ဘူး။တော်တော်တော့တလုံးမှန်ပါအောင်။ကိုယ်က9000တော့တယောက်9000တော့သေတော့မယ်။အာဘေးရှိရလေ။ဘေးရရှိရလေဘေးရကောက်ဘေးရဆိုဘေးရဘေးရဆမ်းမယ်ဘာလီမမိနေတော့ဟုတ်ရမှာဟာဆရာကြီးဘာကြီးလဲပတ်တော့ဘူးလို့ဟာတိုင်းတိုင်းတိုင်းပါလေမရတော့တာကိုလောကမောင်းနေပြီအပြင်မှာအလုံးမဲ့ပွဲပြတ်သွားမောင်းသွားတဲ့အတွက်ပွဲဖြစ်လာရတယ်ကိုနော်ကိုဘာနှစ်ပတ်ကစားသမားတွေမမြင်တော့လို့နော်ဒီပွဲကပြန်မြင်ရပါလိမ့်မယ်နောက်ရပြန်ဖြစ်လာပါလိမ့်မယ်နော်အလုံးမဲ့ကျေးဇူးများတင်ပါတယ်